အားလုံးမင်္ဂလာပါမြမလက်ဝဲချန်ပီယံအောင်ကြီးဖြစ်တဲ့ဒေဝါတယောက်ကတော့ငါ့ကိုကျိုးဝိုင်းနဲ့ပြန်ဝင်တာတွေးချင်ချလာပြဆိုပြီးတော့မိကွန်ထုတ်လိုက်ပါလေသူရဲ့ကမ်ဘောဒီးယားနဲ့မြန်မာပြည်သက်တွေကိုမိကွန်မိလိုက်တာပါပြီးခဲ့တဲ့ရက်ကမထက်မှတ်ပဲခွန်ခမာလောကမှာစိုးမိုးနေတဲ့ဘရာဇီးဖိုက်တာတီယာကိုနဲ့ပြဿနာတက်ခဲ့ပြီးအခုလိုအခြေအနေဖြစ်လာတာပါတီယာကိုဘက်ကတော့ဘယ်ချိန်ဘာဖြစ်ချင်လဲအစင်သင်မဲလို့ဒဲစိန်ခေါ်ထားပါလေဒေဝါဘက်ကတော့ဖိုက်တာလောကကအနာယူပြီးဖြစ်တာကြောင့်အေးအေးဆေးဆေးနေထားပါဒါပေမဲ့ဒေါ်လာသသန်းထိုးကြည့်ရရင်တော့ကျိုးဝိုင်းနဲ့ပြောင်းဝင်မယ်လို့ပြောဆိုထားပါတယ်ကမ်ဘောဒီးယားနိုင်ငံအကောင်းဆုံးဖိုက်တာတစ်ယောက်ဖြစ်တဲ့ဘရွန်ဆန်နန်နဲ့အလက်ဇန်းဒါတို့ရဲ့ပွဲစဉ်ကိုဖနွန်နန်မှာကျင်းပခဲ့ကြပါတယ်အဲ့ဒီပွဲကိုလာရောက်ကြည့်ရှုသူတွေကလည်းဒိတ်ဒိတ်ကျဲနာမည်ကြီးဖိုက်တာတွေပဲဖြစ်ပါတယ်ဖိလစ်ပိုင်လက်ဝဲအကျော်ဖြစ်တဲ့မန်နီပက်ဂူယိုလည်းလာရောက်အားပေးတာကိုတွေ့ရပါတယ်နောက်ထပ်နာမည်ကြီးတဲ့ဘရာဇီးဖိုက်တာတီယာဂိုနဲ့ဒေဝါကလည်းခုံချင်းကရဲ့ထိုင်ကခွန်ခမာပွဲကိုကြည့်ရှုခဲ့ကြတာပါပြဿနာကပွဲအပြီးမှာစတာပါပဲတီယာဂိုနဲ့ဒေဝနှစ်ယောက်မျက်နှာချင်းဆိုင်စကားပြောနေရကနေလက်တွေပါကုန်တာပါတီယာဂိုကအရင်ဒေဝကိုတွန်းလိုက်တာတွေ့ရပါတယ်ဒေဝကလည်းပစိုးကြီးတကားကနဲ့သူ့ရဲ့လက်ရှိကြီးနဲ့ပြန်ပြီးကင်ချလိုက်တာတီယာဂိုရဲ့နှစ်ဖူးမှာဒဏ်ရာအနည်းငယ်ရရှိသွားတာကိုတွေ့ရပါတယ်တီယာဂိုဘက်ကတော့မင်းများကဖြစ်ခဲ့တဲ့ကိစ္စအတွက်အားလုံးကိုတောင်းပန်ပါတယ်အခုလိုဖြစ်ဖို့လည်းမရွယ်ခဲ့ပါဘူးကျွန်တော်နဲ့ဒီဝါဘေးချင်းကက်ရက်ထိုင်ပြီးပွဲကြည့်ခဲ့ရတာပါပွဲအတွင်းမှာလည်းဘာတွေပြောနေမှန်းမသိတညာလုံးပုံညာပုံညာပြောနေကြတာပါကျွန်တော်ဘက်ကလည်းအလိုက်သိစွာပဲတညာလုံးပြုံးပြခဲ့ပါတယ်ဒါပေမဲ့ပွဲပြီးမှာတော့ကျွန်တော်တငယ်ချင်းပရိုဆန်နန်ကတရောင်ရိုက်ချက်တွေတုံးတာတရားမဝင်တဲ့အနေအထားတွေမှာပြိုင်ဘက်ကိုရိုက်သွားတယ်ဘာညာနဲ့ပြောပါတယ်အဲ့ဒါနဲ့ပြဿနာတက်ခဲ့ရတာပါပဲဒီဝါဘာလို့ခြင်းလဲဘာဖြစ်ခြင်းလဲပြောလိုက်ငါကမင်းထက်နှစ်ဆပြန်ယူပြမယ်ဆိုပြီးပြန်လဲရှင်းသွားပါတယ်တီယာဂိုကမှွေထိုင်းကို16နှစ်အရွယ်ကလေးကလေ့ကျင့်သင်ယူခဲ့သူဖြစ်ပြီးထိုင်းဖိုက်တာတွေသာမကကမ္ဘာကစ်ပေါင်စင်နဲ့ကမ္ဘာမှွေထိုင်းလောကကသူတွေတောင်ကြောက်ရတဲ့ဖိုက်တာကောင်းတစ်ယောက်ဖြစ်ပါတယ်။သူကထိုင်းနိုင်ငံမှာဂျင်းဖွင့်ထားပြီးဝင်ငွေမြောင်များရရှိနေသူပါ။ဒါပေမဲ့ခွန်ခမာပညာကအာရှတိုက်ခိုက်ရေးပညာတွေရဲ့မူလအခြေခံပညာဖြစ်တယ်လို့ခဏခဏပြောဥပါတယ်။ဒါကလည်းထိုင်းအဖွဲ့အစည်းတွေကိုကြည့်မရလို့ဖြစ်နိုင်ပါတယ်။မနစ်ကဂျာမနီမှာကမ္ဘာမှွေထိုင်းမီဒယ်ဝေးချန်ပီယံခပတ်လူပွဲမှာတော့သူအနိုင်ရခဲ့ပြီးကမ်ဘောဒီးယားလန်ချုံကအောင်ပွဲခံသွားခဲ့တာပါ။မှွေထိုင်းပွဲတွေထိုးနေရပြီမဲ့ခွန်ခမာကိုပရိုမိုးလုပ်ပေးနေတယ်လို့ဖြစ်တဲ့အတွက်သူခပတ်နဲ့ထိုးကြီးအားလုံးသူ့လက်ထဲမရအောင်ကမ္ဘာမှွေထိုင်းအဖွဲ့အစည်းကပိတ်ပင်လိုက်ပါတယ်။ပြီးတော့နောက်ထပ်မှွေထိုင်းနဲ့ပတ်သက်တဲ့ပြိုင်ပွဲတွေမှာပါဝင်လို့မရအောင်အားလုံးပိတ်ပင်ခြင်းခံခဲ့ရပါတယ်။တီယာဂိုကပတ်စံအရန်ချမ်းသာတဲ့သူဘရာဇီးမှာလည်းပိုင်ဆိုင်မှုတွေအများကြီးပဲ။သူလိုချင်တာအကုန်ဝင်နိုင်တဲ့ fighter မျိုးထိုင်းမှာလည်းဖွင့်ထားတဲ့သူချင်းကကမ်ဘောဒီးယားဘက်ကိုအကုန်ရွှေ့သွားတယ်။ထိုင်းနိုင်ငံကိုလည်းဘယ်တော့မှလာတော့မှာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်။ကျွန်တော်မိတ်ဆွေကြီးကလည်းတီယာဂိုကိုအရန်အားကျနေတယ်လို့ပါပဲ။ဘရာဇီး fighter တွေမှွေထိုင်းလောကကနေဆွန့်ခွာသွားကြမလားဆိုတာကိုမပြောတတ်သေးပါဘူး။တကယ်တော့ခွန်ခမာနဲ့မှွေထိုင်းဆိုတာတကယ်ပြိုင်ဘက်တွေပါ။နိုင်ငံတော်အဆင့်မှာတော့ပြဿနာတက်တဲ့တိုက်ခိုက်ရေးအားကစားတွေပါ။ကမ်ဘောဒီးယားဘက်ကလည်းခွန်ခမာကမူရင်းတိုက်ခိုက်ရေးအားကစားလို့ပြောနေတယ်လို့ထိုင်းဘက်ကလည်းမှွေထိုင်းကမှတကယ် original စစ်စစ်ဆိုပြီးတိုက်ခိုက်နေကြတာဖြစ်ပါတယ်။ဒေဝါနဲ့တီယာဂိုရဲ့ပြဿနာကိုပြန်ကြည့်လိုက်မယ်ဆိုရင်နှစ်ယောက်စလုံးကမှွေထိုင်းကနေတားမြစ်ခံထားရတဲ့ fighter နှစ်ယောက်ပါ။နှစ်ယောက်စလုံးကကမ်ဘောဒီးယားမှာအခြေချနေတာတွေ့ရပါတယ်။အဲ့ဒီတော့ညီကိုတွေတိတဲ့အတိုင်းပါပဲ။ပွဲကတော့လာအောင်မဲ့သဘောပါ။တီယာဂိုဘက်ကတော့ရှင်းနေဒေဝါဘာလို့ခြင်းလဲဘာဖြစ်ခြင်းလဲဆိုပြီးတော့ဒဲစိန်ခေါ်ထားပါတယ်။ကျိုးဝိုင်းနေမှာသာဖြည့်ရှင်းခိုင်းမဲ့သဘောပါဗျ။တိတ်မှိုက်တာပေါ့အနားယူတဲ့ fighter တယောက်ကိုကျိုးဝိုင်းနေတဖန်ဆိုင်ခေါ်ခြင်းတော့အာရှစီခွဲအနေထားရဒေါ်လာသသန်းလောက်ကတော့ရနေပါလေ။ဘွဲစီစဉ်မဲ့ဖွဲ့စည်းတွေကလည်းဘလူးမျိုးအခြေအနေလဲတော့မသိရသေးပါဘူး။လုံနိုင်တဲ့အနေထားတွေကတော့ခွန်ခမာပရိုမိုတာတွေမှာရှိပါတယ်။ဖြစ်လာမယ်လို့လည်းမျှော်လင့်ပါတယ်။ဒေဝါကိုအားပေးချက်နဲ့ကမ်ဘောဒီးယားပြည်သက်တွေရဲ့တောင်းဆိုမှုကတော့ဇက်တိုက်ဆိုလို့မြင့်တက်နေတယ်ဗျ။ဖြစ်လဲဖြစ်လာနိုင်တဲ့ပွဲပါ။ဒီ fighter နှစ်ယောက်သာပွဲဖြစ်မယ်ဆိုရင်ခွန်ခမာရောလက်ဝေရောပို့ပြီးတော့လူတီများလာမှာဖြစ်ပါတယ်။မှွေထိုင်းကိုတော့ဖိုက်တာနှစ်ယောက်စလုံးကမုန်းနေကြတာတွေ့ရပါတယ်။ညီကိုတို့ရောဘလို့ထင်လဲဗျ။အောက်မှာကွန်မန့်လေးတွေမှန်သွားပြောအောင်နော်။